ရန်ညိုးကြကဖုတ်ကောင်အချစ်ဗန်ဟက်ဆင်ဆိုတာဘီလူတရဲ့တပတ်တွေကိုကြောက်တူးတုံစေခဲ့တဲ့သူပါသူ့ရဲ့ဘိုးဘေးဘီပင်အဆက်ဆက်ဟာတွေးဆုပ်ဖုတ်ကောင်ဗန်ဖိုင်ယာတွေကိုနှိမ်နင်းလာခဲ့ကြပေမဲ့သူ့လက်ထက်အထိဒရက်ကူလာကိုမတက်နိုင်သေးပါဘူးဗန်ဟက်ဆင်ဟာမိသားစုရဲ့တွေးထိုးလှုပ်ဆောင်မှုကြောင့်ဘီလူတရဲ့မှန်သမျှအကုန်လုံးယုံပါတယ်လို့အစွဲလန်းကြီးစွာယုံကြည်နေသူပါသူနီလန်းပေါင်းစုံတုံးခဲ့ပေမဲ့ဒရက်ကူလာကိုဘယ်တော့မှမရှင်းနိုင်ခဲ့ပါဘူးအချိန်ချင်းယုံကြည်ချက်အပြည့်နဲ့ရင်ဆိုင်ခဲ့ပေမဲ့အမြဲတမ်းပဲကြာရှုံးခြင်းနဲ့အဆုံးတက်ခဲ့ရပါတယ်နောက်ဆုံးတစ်ခေါက်မှာတော့သူဟာ6ထဲကိုမတော်တဆပြုတ်ကျပြီးပြင်းထန်တဲ့ဒဏ်ရာတွေရခဲ့ပါတယ်ဒါပေမဲ့လည်းမိသားစုရဲ့ကလေးစားချေလို့တဲ့အစွဲလန်းကိုမစွန့်လွတ်နိုင်တဲ့အပြင်အသက်ပိုရှိနေနိုင်ဖို့အတွက်သူ့ကိုယ်သူဆက်ရုပ်တရုပ်ဖြစ်ပြီးပြောင်းလဲပစ်ခဲ့ပါတယ်မကြသေးခင်ကပဲလီဆာဝဲဆာမှတ်ချက်မူရင်းရုပ်ရှင်တွေတွင်ရွက်ကဖြစ်သည်ဟာရင်ငုတ်တင်မောပေါ်ကိုအသေးအတန်ထွက်ပြေးလာပြီးဒရက်ကူလာအကြောင်းကိုဒေါသတကြီးတွတ်မြည်တွန်းတောက်တီးနေခဲ့ပါတယ်ဒါကိုတခြားတရက်တစီတွေကမတော်တဆကြားသွားပြီးလီဆာလည်းဒရက်ကူလာကိုစိတ်ဝင်စားနေတာ crush နေတာဖြစ်မယ်လို့အထင်မှားကဒရက်ကူလာစီတရင်ကောင်းသွားပါကြတော့တယ်တငယ်ချင်းတွေရဲ့အားပေးမြောက်ပေးမှုကြောင့်နောက်ဆုံးမှာတော့ဒရက်ကူလာလည်းတက်တီမွေးပြီးလီဆာကိုဖွင့်ပြောဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီညနေခင်းမှာတော့အပျော်စီးတင်မောကြီးဟာကျုံးငယ်လေးတစ်ခုဘေးမှာကြောက်ချရက်နာပြီးညအိတ်အနားယူဖို့ပြင်ဆင်ခဲ့ပါတယ်တရက်တစီတွေလည်းပျော်ပပနဲ့ကျုံးပေါ်တက်ပြီးကစားကြတာပေါ့ဒါပေမဲ့ဂျယ်လီကောင်လေးကတော့လာရောင်ကတိတ်ဆူရှာလုံးတယ်လို့ထင်တာကြောင့်သူ့ကိုယ်သူကန်းချီတီတစ်ထည်ဖြစ်ပုံသွင်းပြီးမျက်မှန်သေးလေးပါတက်လိုက်ပါသေးတယ်ဒရက်ကူလာဟာသူ့သမီးကိုအောင်မြင်လူစုခွဲပြီးတဲ့နောက်မှာတော့ချင်းတွေ့မဲ့နေရာကိုရောက်လာခဲ့ပါတယ်ဒရက်ကူလာကိုတက်ပစ်ဖို့အတွက်လီဆာကအစားတောက်တွေထဲမှာကြက်တုံဖြူစီတမင်ထည့်ပြီးဒရက်ကူလာကိုဆွကြွေးပါတော့တယ်ဒါပေမဲ့သူမသိတာကဒီအရာတွေဟာတွေးဆုပ်ဖောင်ကောင်းတွေကိုဘာမှလုပ်လို့မရပဲထိုနေရာတဲ့အနက်ဆိုးတဲ့လေးလေးစေယုံပဲတက်နိုင်တာကိုပါအဲ့ဒီအချိန်ကမင်းဖြစ်နေတာလေအဲ့ဒီနောက်ချင်းတွေ့နေစဉ်အတွင်းမှာသူတို့နှစ်ယောက်ဟာဘဝအကြောင်းကိုနက်နက်နဲတိုင်ပင်ဆွေးနွေးဖြစ်ခဲ့ကြပါတယ်ဒရက်ကူလာရဲ့စည်ရင်းမှန်ကိုမြင်ရတဲ့အခါလီဆာလည်းသူ့ပေါ်စိတ်လှုပ်ရှားပြီးတန်ရောစင်စတွဲမိလာပါတယ်သူတို့နှစ်ယောက်ရှေ့ဆက်ဖို့ပြင်ဆင်နေတော့မှပဲမာဖစ်မဲဘစ်ကကြားဖြတ်ဝင်လာပြီးမိသားစုအားလက်ရခီးထွက်တာကိုအတူတူမနေပဲခိုးပြီးချင်းတွေ့နေရသလားဆိုပြီးစိတ်ကောက်ပါတော့တယ်စိတ်မကောင်းဖြစ်သွားတဲ့ဒရက်ကူလာလည်းဘာမှမပြောပဲပွဲခင်းတဲ့ကနေတိတ်တဆိတ်ထွက်ခွာသွားခဲ့ရပါတယ်တိတ်မကြခင်မှာပဲသူတို့ဟာအတ္တလန်တစ်မြို့ကိုရောက်ရှိလာကြပြီးအပျော်စီးတင်မောကြီးဟာမြို့ကိုတွေကြားတဲ့ပိတ်မိသွားပါတယ်အဲ့ဒီအချိန်မှာပဲတင်မောကိုရေပွဲလက်တံကြီးတွေကဝိုင်းရံထားပြီးကြီးမားလာတဲ့ပင်လယ်ရေနဂါးကြီးတစ်ကောင်ရေထဲကနေဖုံးကနေဝုန်းကနေထွက်ပေါ်လာပါတယ်တရက်တစီတွေအားလုံးထိတ်လန့်တုန်လှုပ်သွားကြပေမဲ့နောက်တစ်စက္ကန့်မှာတော့ဒါဟာလှည့်စားမှုတစ်ခု false alarm တာဖြစ်ကြောင်းသိသွားပြီးအတ္တလန်တစ်မြို့ထဲကိုဝင်လာခဲ့ကြပါတယ်အတွင်းထဲကိုရောက်တဲ့အခါမှာတော့ဒီနေရာဟာဂိမ်းကစားသူကယ်မတ်တွေအတွက်နိဗ္ဗာန်ဘုံအလားဂိမ်းဆက်တွေအပြည့်ရှိနေတာကိုတွေ့ရပြီးတရေတွေအားလုံးပျော်မြူးနေကြပါတယ်ဒရက်ကူလာတယောက်ပဲမျက်နှာပြက်ပြီးစိတ်မကောင်းဖြစ်နေတာပါသူဟာမာဖစ်ကိုအမှန်တိုင်းဖွင့်ပြောဖို့ရှာပေမဲ့မတွေ့တာကြောင့်လီဆာကိုလှမ်းမြင်ပြီးနောက်ကနေတိတ်တဆိတ်လိုက်သွားခဲ့ပါတယ်မြေအောက်အပြက်စီးနေရာကိုရောက်တဲ့အခါလီဆာဟာကြောက်စင်ပေါ်ကယတနာကိုလှမ်းမြင်သွားပါတယ်သူယတနာကိုလှမ်းယူလိုက်တဲ့အချိန်မှာပဲထောင်ချောက်တစ်ခုကိုမတော်တဆနင်းမိပြီးပစိန်ကြီးတစ်လက်ကသူ့စီကိုဝေယံပြီးပြန်တန်းလာပါတယ်အဲ့ဒီလိုအရေးကြုံတဲ့အချိန်မှာဒရက်ကူလာကအချိန်ကရောက်လာပြီးကာကွယ်ပေးခဲ့ပါတယ်သူ့ကိုကာကွယ်ပေးမဲ့သူရှိနေပြီဆိုတာသိသွားတဲ့လီဆာလည်းပို့ပြီးရဲတင်းလာပြီးဒရက်ကူလာရဲ့အကာအကွယ်နဲ့ယတနာကိုအောင်မြင်စွာရရှိသွားပါတယ်အဲ့ဒီနောက်မှာတော့မြေအောက်လိုင်ကူအတွင်းပြိုကျမှုတွေရုတ်တရက်ဖြစ်ပွားခဲ့တာကြောင့်ဒရက်ကူလာဟာလီဆာကိုချက်ချင်းပွေ့ချပြီးမြေအောက်ပျက်စီးမှုတွေကြားကနေအမြန်ဆုံးငုတ်ရှိုးထွက်ပြေးခဲ့ပါတယ်ဒရက်ကူလာရဲ့ခေါင်းမှာစိုက်နေတဲ့ပစိန်ကိုမြင်တော့လီဆာကဆွဲနှုတ်ပေးဖို့ပြင်ဆင်နေတော့အခန်းထဲကိုဝုန်းကနေဝင်လာတဲ့မာဖစ်ကဒီမြင်ကွင်းကိုမြင်သွားပါတယ်မာဖစ်ဟာလီဆာကသူ့အဖေကိုရန်ပြုတ်နေတယ်လို့အထင်မှားပြီးမော်ပညာနဲ့လီဆာကိုလွတ်ထွက်သွားအောင်တိုက်ခိုက်လိုက်ပါတယ်ဒရက်ကူလာကလည်းလီဆာကိုမနာကျင်စေနဲ့ဆိုပြအသေးတန်လိုက်ရှင်းပြကသူလီဆာကိုချစ်မိသွားပြီဖြစ်ကြောင်းဝန်ခံလိုက်ပါတယ်ဒါပေမဲ့ဒရက်ကူလာအံ့ဩသွားရတာကလီဆာဟာသူဘယ်တော့မှဘီလူတရက်တကောင်နဲ့အတူမနေနိုင်ဘူးလို့ပြောပြီးညှင်းပယ်လိုက်တာပါပဲပြန်ရောက်တဲ့အခါလီဆာဟာယတနာကိုသူ့ရဲ့ဘိုးအေကြီး great grandfather စီအပ်နှံလိုက်ပါတယ်ဖြစ်စည်းခြင်းအစီအစဉ်ကြီးစတင်တော့မယ်ဆိုတာကိုသိနေပေမဲ့လီဆာတယောက်မပျော်ရွှင်နိုင်ရှာပါဘူးဘာလို့လဲဆိုတော့သူဟာဒရက်ကူလာပေါ်တကယ်ပဲတန်ရောစင်တွဲပြီးချစ်မိသွားခဲ့လို့ပါညဘက်ကပွဲကျင်းပတဲ့အချိန်မှာတော့ဗန်ဟက်ဆင်ဟာခန်းနာကြီးကျယ်စွာရောက်ရှိလာပြီးဒရက်ကူလာကိုအမှန်တရားအလုံးဖွင့်ပြောလိုက်ပါတယ်အမှန်တရားကိုသိလိုက်ရတဲ့ဒရက်ကူလာဟာရင်ခွဲမတက်ခံစားလိုက်ရပါတယ်အဲ့ဒီနောက်ဗန်ဟက်ဆင်ကယာနာတစ်တာကိုဖွင့်ဖြစ်စည်းခြင်းဆိုင်ရာဂီတသင်္ကေတ sheet music ကိုထုတ်ပြီးစတင်တီးခတ်ပါတော့တယ်